ကျောင်းတန်နာ၏စာသင်ကုန်းပေါ်အသေးပုံလေးတွေပြိုင်ဆွဲကြတော့သူ့မျက်ကုံးလေးကိုတူအောင်မဆွဲနိုင်လို့ဆိုပြီးခဲတံလေးကတနေကုန်ဝမ်းနေတယ်မြေပြူမိသွေးကဗလာစာအုပ်ကျောင်းခန်းနေရင်စာချီမိသည်သူတို့ကကိုယ့်ရဲ့တီတို့ပေါ်ရီကိုကကျောင်းကိုစစောလာတယ်သူ့မျက်နှာလေးနဲ့နေတာရှိခြင်းလို့စာရရဲ့သားနဲ့မရဘူးကြည်ပဲပြောတယ်ခုံမတက်မတက်ရဲ့အပြစ်ပေးခံရရင်သူ့ကောင်းဖွေရဖြူဖြူလေးကိုအပေါ်စီးရမြင်ရလို့မုံစီးထဲမှာဘူကျော်အောင်စံပုံနဲ့ကို့ငါးချက်တန်လေးဟာသူ့လက်ထဲကဆရာဆန်း90ချက်တန်လေးကိုမိအောင်မထွက်နိုင်ခဲ့တာလေကိုရဲ့နေစဉ်တင်ချတနင်္လာမှာစပယ်အင်္ဂါမှာနှင်းစီဘုရုံမှာဖဲချိုးနေနေကြာတာပတိမှာသူပြုံးပြသည်စသဖြင့်ကိုရေးခဲ့တဲ့မှတ်စုစာအုပ်တွေရဲ့သူတောက်ပြီးသားရေခွက်လေးကိုမှတောက်တက်တဲ့ကိုအာရာရဲ့သူခုံအောက်ကနေကြစည်းကုန်လေးတွေကိုပဲရွေးပြီးကောက်တဲ့တန်ရှင်းရေးတာဝန်ကြီးနေရဲ့အဲ့ဒါလို့ကျောင်းမီပျော်ပြီးအချစ်ကိုလည်းမျော်ရက်ခဲ့ပေါ်တခုတော်နှွေမာလီတိရွတ်တွေလှုပ်ခါရွှေခဲ့တယ်လို့အတန်းပေါ်လေးဟာတခြားမျိုးကို့ဘဝလေးယူပြီးပြောင်းရွှေ့သွားမိုးသေးတဲ့ကျောင်းစင်းချိန်မှာကို့မှာကောင်းငိုင်းဆိုင်ကြားလို့လွယ်အိတ်အသစ်ကျောင်းဝတ်ဆောင်အသစ်ဗလာစာအုပ်အသစ်တွေကကိုစိတ်ကူအဟောင်းတွေကိုလှောင်းရည်လို့ကိုမပြောတဲ့အတန်းအသစ်မှာငိုရတဲ့သင်္ကန်းစာနဲ့သူထိုင်ခဲ့တဲ့နေရာလေးဖြစ်တဲ့မနစ်ကစာသင်္ကန်းလေးစီသွားသွားငေးမိတဲ့အဖြစ်အဲ့ဒီတည်းမှာပဲမမီရလေးကျွန်တော်စာအုပ်အဟောင်းတွေကိုပိတ်တဲ့ချိန်နဲ့ရောင်းပြစ်လိုက်တယ်တဲ့မြေဝုန်းနဲ့နဲ့ကျစ်ဆံမီးပုံခဲချီရလေးတွေဟာဘဏ္ဍချက်သားတွေလေးမိမိစာအုပ်တိုင်းမှာဆွဲထားတဲ့သူ့မျက်နှာဘေးလိုက်ပုံလေးတွေကြောင့်အလေးချိန်တွေပူတိုးသွားတာမဟုတ်လားသူ့ကြောင်းမလာတဲ့နေဆွဲတွေကိုရောဈေးဝယ်သူအတော်ကြီးဟာတေချာထွက်သွားရင်လားချီရင်းဆောင်လို့အရန်ပျော်တာပဲဆိုတော့စာသားလေးရတမိုင်းစာအုပ်နောက်ကျောမှာလေဒုက္ခလေးပေါ်နေတာကိုနောက်ခေါ်အကောင်ကြီးရှည်ကြလို့ကျွန်တော်စိတ်ဆိုးတာကိုရှည်တာကအင်္ဂလိပ်စာအုပ်ထဲမှာသူ့လက်ကလေးနဲ့လုံးချီပြီးလွှင့်ပြလိုက်တဲ့အချင်းမောင်းတို့တစ်စိမ့်လေးရတင်ချာစာအုပ်အလဲထဲမှာညှတ်ထားတာမြမစာအုပ်ထဲမှာကြပြာတို့ကြပြာစားတွေအဲ့ဒါတွေအတွက်မမေရလိုက်တဲ့တကြက်တန်အနွမ်းလေးတွေဟာမမေကိုတားကြောင်နေမပြောပြဘူးလားတကောက်တောင်းရေးတွေပါသွားတာတားမျက်ရည်တွေဆိုတာမမေသိရဲ့လားနှစ်ကာလတွေဟာမျောလင်းချက်ကိုမဆောင်ကိုယူခဲ့ရလေမမေနိုင်စရာအခုငယ်ဘဝစတင်ကြောင်းတွေဟာစတူခံအောင်လေးထဲမှာအသေးပုံလေးဆွဲထားတဲ့စာသင်ကုန်လေးရှိနေဦးမလားဆိုတာအိမ်ရှိဖြတ်သွားတဲ့ကျောင်းသားလေးတယောက်ကိုမေးလိုက်ရင်တိရွက်လေးတွေဟာလောင်းရှည်နေဦးမလားရှိမဆရာပလာစာအုပ်လေးလေမရှိတော့ပါဘူးမမေရဲ့